ဒီနေ့မှာပစ္စည်းပြန်ဝင်တာပါမော်ဒယ်အသစ်ကလေးပါပဲနောက်တော့20မော်ဒယ်ဖြစ်သွားပါပြီတော်ဘီစနစ်စတန်နေအန်ဒရိုက်ဗာရှင်9.0တွေအဒီဂျစ်တယ်2ဖရီလိုက်နေရပါမယ်နော်အဲ့တော့သူရုပ်ထွက်ကလေးပါအဖာကတော့အချောင်းဝင်ထွက်တာစီးပြီးဖြစ်လို့ရုပ်ထွက်ကအရန်ကောင်းမွန်ပြီးသားဖြစ်ပါတယ်တော့ဟိုကအသေးစိတ်ပါတယ်ကွာလတီကတော့တရုတ်ထဲမှာတော့ရုပ်ထွက်အကောင်းဆုံးလို့ပြောလို့ရအနေထားရှိပ
ကျွန်တော်အတွင်းနဲ့အပီဝိုင်းရင်ကျွန်တော်အတွင်းနဲ့ပါရှင်နေနေပြပြပြီမယ်နော်အခုကျွန်တော်ဟုတ်ခလုတ်လေးကိုဒီစနစ်ပါမယ်အခုဘင်ထရက်သူထဲမှာတော့အမကလေးနည်းနည်းပါဖေဖာတော့အမကလေးနည်းပါဒါကတော့သူအခုအတွင်းထဲမှာဒီဇိုင်းပြောင်းသွားတယ်စက်တင်လေးပါပြီးတော့အဲသူစက်တင်လေးကိုကျွန်တော်တစ်ချက်ပြပေးပါမယ်နော်ဒါကတော့အခုAndroid version 2 ကျွန်တော်တစ်ချက်ပြပေးပါမယ်เนาะဒါတော့အခုAndroid version 2ကိုထဲမှာတော့ အမှန်နဲ့56 လမ်းလဲအလေဘလောက်စမိုင်းအလက်ထရောနစ်မှာဝယ်ယူရရှိနိုင်မှာဖြစ်ပါတယ်အခုပြပေးနေရတော့FR4K Android လေးဖြစ်ပါတယ်သူက4K ready နဲ့လာတာပါရုပ်ထွက်တာအားကောင်းပုံပါတယ်ခင်ဗျာဒီ63 IC ဒီ6000 IC ဒီပါဝါကတော့85လောက်ပဲရှိပါမယ် HDMI USB 2 ပေါက်ပါမယ် HDMI 3 ပေါက်ပါပါမယ်လန်ကျိုးထိုးလို့ရပါမယ်ဒီကြီးပေါက်ကအစားပါပါမယ်နော်ဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်မင်္ဂလာရှိသောညနေခင်းလေးဖြစ်ပါစေဒီဗီဇီအကုန်လုံးကိုသိရှိနိုင်ဖို့ကျွန်တော်ရဲ့ချက်ပေါက်မှာဒီလိုတစ်လုံးနဲ့ပို့ထားပေးရပါပြီကျွန်တော်ဒီနေ့ပြသွားပြီးတာကတော့ FR53 ပေါကင် Android ရပါအားလုံးပဲမင်္ဂလာရှိသောညလေးဖြစ်ပါစေ